โอ้ลูกก็ร้องงูสีบ่ตาตายลูกก็ร้องไปลูกลูกงูสีมางูงูสีบ่เลยเนี่ยๆล้านหลอกดีเลยเช่นโอ้รู้มั้ยเนาะรู้มั้ยรู้มั้ยตาลีดีโยคะอีชื่อนี่เหมียอ่ะดิหลุซุหลุวยเนี่ยติๆรู้ลูกก็จ้ะတော့โหต้มไม่ควาเลยแล้วไม่อยากหลุซุหลุวยเนี่ยลงเนี่ยอ่ะดิหลุซุหลุวยเนี่ยลงเนี่ยอ่ะสรเนเน่တော့จั่นจ๋าออกมาเท่มาจั่นจ๋าออกมาเท่มาดิติๆอ่ะจ้ะတော့อคู่จ้ะတော့ดิติๆเนี่ยဘလို့ပြောမလဲတီတီသမီးလေးရဲ့ရောင်းမာလေးရှိရယ်လေဟိုတဲ့ဟိုဗာလဲဒီကောင်ဘန်းနာမည်တော်မိနေပြီအဲ့ဒီဘန်းနေမှာရှိတယ်ဘန်းနေမှာရှိတဲ့အခါကျတော့ဘန်းဝန်ထမ်းလေးတွေရုံးသူရုံးသားပဲဈေးများများရောင်းလို့ရမှာလေတတ်တတ်အဲ့တော့ဟိုသူတို့လည်းအများကြီးလည်းမဖြစ်အောင်တီတီတို့လည်းနိုင်တဲ့ရင်းနှီးမှုလေးပေါ့နော်အဲ့လိုပြောနေတဲ့တီတီကချမောင်ကျော်လေးတွေတဘူးကို900တထောင်နဲ့အဲတီတီတို့ရောင်းတယ်အဲ့နောက်ပြီးတော့ဟိုတဲ့ငပိတောင်းလေးတွေလည်းအဲ့တိုင်းပဲဟိုမင်းများလိုချင်တဲ့လူကြတော့တထောင်ဘူးပေါ့နည်းနည်းကြတော့900ဘူးပေါ့အဲ့ဒီနှစ်မျိုးလေးတော့အဲဒါတီတီစပြီးတော့လုပ်တယ်ပေါ့နော် ready made ပုံစံ ready made ပုံစံလေးပေါ့ဟုတ်တယ်တသားဟုတ်တယ်နာမည်ကြတော့လေးတွေနဲ့အဲ့နာမည်ကတော့မပြရသေးပါဘူးတသားအခုမှစလုပ်တာဆိုတော့လေအခုလာမဲ့ကြာသပေးနေလဲအဲ့လိုမျိုးပဲဟိုဘာလဲငပိကျော်ငါဘူးနောက်ဟိုဘာလဲအဲ့ငပိတောင်း10ဘူးကျမောင်ကျော်ဘူး20အဲ့လိုပို့ရပါအောင်မယ်အားပေးတဲ့အထဲမှာတော့ဟိုတီတီရဲ့ဘယ်လိုပြောမလဲခမိခွန့်ဆိုလဲဟုတ်တော့ပေါ့အဲသူတို့ကနေပြောဟိုနေတီတီတို့ဒါကုညီတာပေါ့နော်ပုံမှန်အားပေးတာကုညီပြီးတော့အားပေးတာပေါ့အဲ့ထဲမှာဟိုဇလားဇညုံရေးတဲ့ဟိုနေသမီးမြတ်ကျော်လည်းပါပါတယ်နောက်တီတီတို့ဒီဖွဲ့တဲ့ကဆိုလို့ရှိရင်အိတ်ကြပြူလည်းအားပေးတယ်နောက်ပြီးတော့တန်တန်ဆင့်အဲ့လိုမျိုးပေါ့နော်နောက်ပြီးတော့တီတီတို့ရဲ့ဟိုဘယ်လိုပြောမလဲဆွေမျိုးတွေပေါ့ဆွေမျိုးတွေကလည်းအဲ့လိုပဲဟဲ့ဒါလောက်တော့ရောင်းကျင်နေတာဟဲ့မွင်းငါးငါးပိတ်သားချက်လာပို့ပေးအဲ့လိုမျိုးပြင်လို့တော့မဟုတ်ပါဘူးအဆွေမျိုးသားချင်းတွေတော့အဲ့လိုမျိုးပို့ပို့နေပါကိုချက်တာနိုင်နာလေးတွေနိုင်နာလေးပေါ့တော်တာရဲ့နိုင်နာလေးပေါ့ငါးပိတ်သားဟိုအချိန်30ပေါ့အဲ့လောက်ပါပဲဒီထက်လည်းအများမဟုတ်ပါဘူးဒီတိအခန်းလေးကကြတော့ကျင်းတယ်လေတော်တာရဲ့ဘယ်လိုဒီလိုကပေး20ဒီလိုက45လို့ဆိုအဲ့အခန်းလေးထဲမှာတီတီလိုရတာဆိုခုနကလိုနိုင်နာလေးပဲလုံနိုင်တယ်လေနိုင်နာလေးပဲလုံနိုင်တယ်နောက်ပြီးတော့ငွေကြေးကြီးလဲတီတီဟိုဘယ်လိုပြောမလဲရင်းနှီးလို့ရတဲ့ဟာလေးပေါ့တီတီလောက်တာလေးကြတော့ပော့ပါတယ်လေပျက်စီးသွားလဲအရင်နှီးအဲ့လောက်မများဘူးပေါ့နော်ဒါလေးတကယ်လို့မရောင်းဟိုတီတီကတော့မှန်မှရောင်းတယ်လလလဆက်ဆက်ကလေးပြရအောင်လေဟိုဗာလဲအရင်နှီးနေတဲ့ခါကျတော့ပျက်စီးမှုလဲနေတာပေါ့တော်တာရဲ့အဲ့လိုမျိုးလေးပါဟိုချွေရင်းတွေလည်းမရှိဘူးငွေတွင်းတွေလည်းမရှိဘူးလေနော်ချမ်းသာတဲ့အဲဟိုတထိန်တွေလည်းမဟုတ်ဘူးအဲအရန်လက်လုတ်လက်စားဆင်းရဲတဲ့အတားစားထဲမှာလည်းမပါဘူးအဲတီတီတို့ကအလဲဆိုလဲအလဲဆိုလဲအလဲတီတီကြကြအလဲတော့မဟုတ်ပါဟုတ်အလဲသမားနဲ့လက်လုတ်လက်စားသမားရဲ့ဂျားတဲ့ကအလဲပါဟုတ်အဲ့လိုအလဲဆိုတော့လေဒါဟိုဒီကာလမှာအခက်ခဲတော့ရှိတာပေါ့တပါရဲ့အခက်ခဲရှိတယ်အခက်ခဲရှိတော့ကိုယ့်ရဲ့ဟိုဘယ်လိုပြောမလဲဆက်ပြီးတော့အသက်ကလေးရှင်ဖို့နဲ့ကိုယ့်ရဲ့ရက်တည်မှုလေးကိုတော့ကိုယ့်ဘာကိုရတဲ့နေ့လေးနဲ့ဖန်တီးရတာပေါ့သသားရဲ့အဲ့လိုမျိုးပေါ့ဒါဆိုတီတီတို့ရုပ်ရှင်စီးရွားနေပြီးတော့နှစ်ခါရှိပြီအဲတီတီတို့ကိုကြီးတယ်နောက်ပြီးတော့ဦးချင်းမင်းသိန်းကလည်းနေတီတီတို့မမအဖွဲ့ကိုလှူတယ်ငါးသိန်းလှူတယ်နောက်ဖုံဖုံနေပါမကြမှာပဲဖုံဖုံဟိုအရှင်စကိန်နာကလည်းတီတီတို့အဖွဲ့ကို6သိန်းလှူတယ်6သိန်းဆိုတော့တယောက်က5,000လို့ပေါ့တီတီတို့က12ယောက်ရှိတယ်အတွက်တယောက်က5,000လုံးနဲ့6သိန်းလှူပါတယ်နောက်ပြီးတော့အောင်စဘူဖုံဖုံကြီးမှော်ပြီလေမှော်ပြီအောင်စဘူဖုံဖုံကြီးကလည်းဒါဖုံဖုံကြီးကတော့အခုခင်မှလှူပေးတာမဟုတ်ပါတီတီတို့ကလေအမြဲတမ်းပဲဖုံဖုံကတော့သွားလုပ်တယ်ဒကြံတီတီတို့ကထွက်မယ်ဆိုလို့ရှိရင်ဒါဖုံဖုံဥတိုက်ပြီးတော့ဟိုရွှေတကုံဖုရားဘုဒ္ဓထောင်ဖုရားနောက်ဖုံဖုံအဲဥတိုက်ပြီးမှတီတီတို့ထွက်တဲ့အထက်အဲ့ဒါဖုံဖုံကဒါလက်ဖွင့်ပေးတယ်ဆိုပြီးတော့အဲ5သိန်းဒါနှစ်တိုင်းပါပဲအဲဖုံဖုံကြီးကလည်းလှူပါတယ်နောက်ပြီးတော့ဒကြံမတိုင်ခင်လားတိုင်ပြီးလားမသိဘူးအဲ့ဒါကြတော့လေဟိုမင်းသမီးအေးမြတ်သူကတီတီတို့မမများဖွဲ့ကိုတယောက်3သိန်းနှုန်းနဲ့12သိန်းလှူပါတယ်။နောက်ပြီးတော့အခုဒီလိုမှအဲတီတီတို့ဟိုဘယ်လိုပြောမလဲတက်တော့တက်တာလေလေရက်တီနေနိုင်တာကြတော့တီတီတို့မမဖွဲ့ရှေ့ပြေးမန္တလေးကိုသွားလေ။မန္တလေးကိုသွားတဲ့ခါကျတော့မန္တလေးကရွှေဆိုင်နေမတကြမတိုင်ခင်ပေါ့မတိုင်ခင်ဟိုကမှမတ်လထဲမှာသွားတာ။မတ်လ16ရက်ကသွားသွားတဲ့ခါကျတော့မန္တလေးကအထယ်ဆိုင်နေရွှေဆိုင်နေအိမ်နေနောက်ဘရောပရိဘောကဆိုင်နေတော့မန္တလေးကအိမ်တော်တော်များများပါပဲတီတီပြောတာလဲကြံကြံခဲ့မှာပါအဲ့လိုမျိုးပေါ့နော်အိမ်တော်တော်များများကနေပြီးတော့ဒါတီတီတို့အဖွဲ့တို့လို့ရှိရင်ဒါတို့စုချတယ်အိမ်ရော2သိန်း3သိန်းအဲ့လိုမျိုးစုချတယ်စုချပြီးတော့ကပ်ပြတီတီတို့ကခဏလေးကပ်ပြလိုက်ရတာလေတို့ပေးရတဲ့ပတ်စံကလည်း
อจะตัวรู้ร้านนัดเต้ชอบไหมที่ดีรู้เราก็นัดต้องขันซ่าเลยขันซ่าเนาะเอออารมณ์อยู่บ่เนาะเอออารมณ์อยู่ลีดีเนี่ยอะไรอย่างเงี้ยประสานลีดีเนี่ยที่ดีรู้ถ้าอยากดีนี่ละบ่เนาะสิ่งว่าเลยนะจริงใจนะชิบาบีมันเนี่ยจะรู้โอ้โหคู่มองเนี่ยอันนั้นน้ำเนี่ยจ้าเสียมาลีดูอันนี้ผู้วางบิดอ๋อที่ดีรู้ถ้าเท่ากันเนาะมันเนี่ยเลยที่ดีรู้อยากเก็บไว้